Paper จ้าอ๋อหมูมันไล่ไปหมูอยู่อ่ะหมูอยู่มีตาซุมาอดิก็อภิเษกว่าชาดิอ๋อภิเษกว่าชาတော့อ่ะภิเษกเนี่ยอ่ะนี้นี่แก่ๆไม่ชื่อเปียกูแล้วอภิเษกอ่ะแล้วตะมอไล่ตาสรแล้วโตตะมอไล่เนี่ยเฉยๆแล้วရှင်ညှစ်ฉีบไล่ตาดิแต่ညှစ်ลောက်ไล่ไอ้เปลี่ยนลาแล้วရှင်แล้วโตตะละ โหตะโชโหตาผ้าจินเทศဆိုလို့ရှိရင်ဟိုတငယ်ချင်းလူနေရမျိုးရှိရဖေနဲ့အဲ့လိုမျိုးမရှိဘူးပေါ့เนาะမရှိတော့ညီမလည်းအဲ့လိုထွန်းရွေးမင်းကလေးပြေထွန်းရွေးမနေတတ်ဘူးနေတတ်တော့နည်းနည်းတော့ဟိုအဲ့လိုပူပူကက်ကက်တော့မရှိဘူးပေါ့เนาะဟိုဒါမဲ့ဟိုအဖေကကို့ဘောမှာအရန်ဟိုဟိုကျေးဇူးရရှိရအမှန်တိုင်းပြောလို့ရှိရင်ဒီတမောလိုက်တယ်ဆိုတာဟိုဒီလိုက်တဲ့လူပဲပြည့်ရလေဟိုဘလောက်အနေရများလဲဆ
ရင်းပြီးတော့စီးပွားသွားရှာအဲ့ဒါကြီးအခုချိန်မှာအဲ့လိုမျိုးစဉ်းစားပြလို့ရှင်တကယ်ဟိုအမေမှကျေးဇူးရှိတာမဟုတ်ဘူးပေါ့နော်ဟိုအဖေကလည်းအမေနဲ့အတန်းတူပဲကျေးဇူးရှိရဲသူလည်းကောင်းကောင်းမွန်မွန်ရှာပေးလို့အညီမတို့လည်းလူတန်းစီနေနိုင်တယ်ဟိုလူတန်းစီပေါ့နော်သုံးနိုင်တယ်အဲ့တဟိုအဖေကိုလည်းအဲအများတိုင်းချက်တယ်ကျေးဇူးလည်းတင်တယ်အဖေရဲ့ဟိုမေတ္တာကြီးမားပုံကိုလည်းဟိုအသက်ကြီးလာရဲ့အမြပို့ပြီးနားလည်လာတယ်ပေါ့နော်အမြင်လိုက်အပိတ်ချခင်တဲ့ပြည်သက်ကျိုးအရန်ကိုကျေးဇူးတင်ပါတယ်လို့